พยายรณาเตียยรณาตังกายรณายรณาโดมยดุมบาเนสยาตะเคียนเจซูရှင်ผิดดอมูโดเอกมหาปันฑิตาโมกุสยารอพยาจีอิญันโดอายีมั่นอยู่ฉิโคปุโซผู้เหมาะมันสยอกระดอยาโดปุโซวนตปนามะสีรณาตดาปัญญาวิริยะโดจองมิมิโดอโลชีอะตองดาอัตโดมโอมะติอเมญณีโดนิพพานโตละกองทุกข์ขัตติงกิญญียาผิดโตนิพพานโตละกอง1500กิเลสตาโตอิฉุยาญิ้งยาเติ้งยาผิดโตนิพพานโตละกองมิมิโดอาทุษะผิดโตวิปัตตนาญัญติหลิ่นญัญสวาแม่ญัญโตเจสุปุญ่วยนิพพานโตမျက်မှောက်ပြုလွဲနိုင်သည်ဖြစ်ကြစေพระอาจารย์กุรุเมียจีก็ตานาถาภิกขเววิหรทมาอนาถาลุฮ้อดอหมู่บาเดอธิเบยก็รออากุเสียวิปัตตนาเตยาเล็กไก่ท้าอยู่ตวาจลาจณีถั่งจาอากุยาเตยาแม่มณีไล่จาบาเนลุสุลุบาเดพระอาจารย์กุรุเมียจีเอริเม่งมาတော်มูเจอยะเพ็งเจตุรရှင်เอกมหาปันฑิตมุกุเสียรพระญีก็เลยอเมธาวระดกาดกมะโตโกตพวาปวาเนตติปีณีเดมะหุล่ะเอไอ้ติตติปีเจอไตเบพุงญีก็เลยกูซีกูงามะป่อไล่จาบาเนโลถ่ำมาหนูซอบาเดดีกะนี้ภัคคุณะยะหันอาจารย์โกฮ้อยาบาเมภัคคุณะตุสุราเนาะอีเอริภัคคุณายะหันอาจารย์ดีกนี้ฮ้อยาบาเมภัคคุณาสุเรกูรอกะลีกะตีนาขอปานาตมยีนาอายตมาภัคคุณโนดุขิโตหอติบาลกิลานโนเอติภัคคุณาสุเรกูรอกะลีกะอาปาติโกหอติดุขิโตบาลกิลานโนตุอธิเบกะตีนาขอปานาตมยีนาโทคานัยอายตมะภัคคุณောအရှင်ภัคคุณာယဟန်တိအာဘာတိကောအနာယောကပြင်းပြင်းထန်ထန်ဆွဲကပ်ပြီးတော့နေသည်ဖြစ်၍ဒုက္ခိတောဒုက္ခရောက်နေသည်ဖြစ်၍ဘာလှကီလာနောပြင်းပြင်းထန်ထန်အသက်အတန်ဖြစ်နေသည်ဟောတိဖြစ်၏ဒီဝတ္ထုကြောင့်ကြီးကလည်းနေမကောင်းတာကြီးကစတာအဲ့လိုကြီးဖြစ်နေတယ်နော်ဟုတ်တယ်အဲ့ဒါလိုပါအဲ့ဒီတခါဟာတော့အဲ့ဒီအရှင်ဖေကုဏယဟန်ကိုတော်လေးအပြင်းအထန်နေမကောင်းဖြစ်နေတော့အရှင်အာနန္ဒာကသိတယ်ဒီတော့ဖရာကိုတော်မြတ်သွားလျှောက်တယ်အရှင်ဖရာဟိုကိုတော်လေးတော့ဖြင့်အသက်အတန်အကြီးအကျယ်ဖြစ်နေပြီဖရာအရှင်ဖရာချီးမြှောက်တော်မူသောအဖြစ်ကြွရောက်တော်မူပါသွားပြီးတော့အရှင်အာနန္ဒာကလျှောက်တာကိုဒီတင်ဖရာကိုတော်မြတ်ကြီးကလက်ခံပြီးတော့ကြွလာပါတယ်ဖရာကိုယ်တော်မြတ်ကြီးကြွလာတာမြင်ရင်ပဲ तू တော်တော်တအားတက်သွားပါလိမ့်မယ်။ဟိုဖက်ကုဏကိုတော်လေးနော်။နေမကောင်းတာကဘသူပါလိမ့်။ဖက်ကုဏကိုတော်လေးကရင်ပေါ်မှာဖရာကိုယ်တော်မြတ်ကြီးကြွလာတော့အဲ့ဒီပေါ်မှာပဲမင်းစကေတမတော်တီဟိုနဲ့နဲ့လှုပ်လှုပ်ရွရွလေးဖြစ်လာတဲ့ကရင်ပေါ်ကဆင့်ပေးမယ်လို့ပေါ့လေ။ဟိုအလံဖက်ကုဏတော်ပြီမလှုပ်နဲ့မလှုပ်နဲ့ဖရာကိုယ်တော်မြတ်ကြီးကပြောတယ်မဆင့်နဲ့မင်းကနေမကောင်းတဲ့ तू ပဲနေနေမေဖရာကခွင့်ပြုတယ်နော်ရှိပါတယ်ကွယ်ငါနေရာတွေဒီမှာထိုင်စရာတွေရှိပါတယ်အဲ့ဒါလို့ဖရာကိုယ်တော်မြတ်ကြီးကြွလာလို့ရှိရင်ထိုင်ဖို့ဆိုတာအမြဲတမ်းအပူအပူခင်းထပ်တတ်ကြတယ်ဟိုတော်တဲ့မှာတောင်ဖြစ်တောင်မှဟိုခေါင်းရင်းပိုင်းမှာအခင်းကလေးတစ်ခုတော့ခင်းခင်းထပ်တတ်ကြတယ်အကြောင်းအလျော်ဆိုတာဖရာကြွလာလို့ရှိရင်နေဖို့ထိုင်ဖို့လေအခုလည်းပဲခေါင်းရင်းဘက်မှာထိုင်ကုန်ကလေးမျိုးလိုရှိပါလိမ့်မယ်နဲ့တူပါတယ်။ငါရှိသားပဲကွ။ထိုင်စရာရှိတယ်အသာအသာနေမဆင့်နဲ့မဆင့်နဲ့အဲ့ဒါလို့ဘုရားကိုယ်တော်မြတ်ကြီးခွင့်ပြုတော့သူလည်းကတင်ပေါ်မှာပဲလျောင်းရက်သားနေပါတယ်။ဘုရားကိုယ်တော်မြတ်ကခေါင်းရင်းဘိုင်းကနေပြီးတော့ထိုင်ကုန်ကလေးလိုနေရာမျိုးဖြစ်ကောင်းဖြစ်ပါလိမ့်မယ်။အဲ့ဒီပေါ်မှာထိုင်ပြီးတော့ကစ္စည်းခမဏီယံဘယ်နဲ့လဲနေကောင်းပါရဲ့လား။မင်းရဲ့ဒုက္ခဝေဒနာယောဂါတွေဟာရှေ့မတူပဲရှိပါကုန်ဤလော
น้าสูดเดอเนธาด้วยบากงอีโลเช่นมาดูเดลักษณะด้วยบยาบาอีโลน้าสูดเดลักษณะด้วยตาเทียนชาบาอีโลดีดบ่มิวลีเช่นยีลามยองเบลีปีปีโดมีชาบาเดดาบิเมมัดดาบาบูพยาตบีโดมัดดาบูพยาตบีโดขันซานียาเดวิรนาเดียเอ็มดันเบียนทันเนพยาน้ามาสูบูพยาเช่นตาดูนีเดพยาเราสูดเดอมูยาลักษณะมาบยาบูพยาเสียดูบิดอนี่เดลักษณะเดบยาบิดอดบิดออเบียนทางขันซานี่ยาเดพยาเช่านี่เดเนาะประตูก็เช่าตาโรพระกุณายหังก็เช่านี่เดประตูก็เช่าตาบาลีพยากรณ์มีก็เช่าดอพยากรณ์มีจีก็น่าท้องนี่บาลีดบิดออุบมาเนี่ยมีเช่ายาเมสุลุชิ่งถ้ากลิ่นเทเทเนี่ยดบิดออุทิโกไซมุ่ยนี่ตัวลูกเป้พยาตูบิดาดบิดอลีดีก็ไซบิดอมุ่ยนี่เดพยาน้าดมิวดบิดออุบมาเนี่ยเช่ายาเมสุยิ่งดบิดอกางกูตายลุนจูเนี่ยยิบปะเนี่ยจับบิดอสวยนี่ตัวลูกเป้พยาทีลูกเล่ตูบิดอเนาะทีโดกองปัดยึดช่วยนี่แต่สิลีดีเว้ยนี่มาบ่เนาะพวกปัดบิดอเราจะมีอาพียงบิดอเช่าอย่างเมื่อส่วนนวดตัดมากะนวดตัดด้านเนี่ยวันไปกูลีพยาดลูเว้ยพยาบิดอวันไปเลยลีพยาหนีเลยพยาลีดีกะบ่เฮ้ยเด้อตะขาตะขาลีดจูรูบาดุสุดะอุสาที่สี่เดมูละมาขันละอองพิษทำมูละโอ้เจ้าจะจ่าเลยกาดูคุยทวดเดสโรมาขันละอองพิษเดเนาะนอกจากมีอาเพียงทวีดอเช่ายาอุเมสโฮโลชีเย่หูอาเก่าเนี่ยลูจีเนี่ยเอากาอันอาชีเนี่ยเด็กลุงเอ็ดเดียวกูเชียงเก่าเย่กูกลายเป็นดอมีบุบมาเกินลูกเป้พยาทวีดอขนาดกูบูลาจีลองลาจีพยาตูได้เช่านี่เด้อเนาะที่อันเนธาที่ด้วยอะไรสุดรวยบ้างมั้งล่ะมันรวยดอกบูดีดอกพยากรณ์มีจีก้าหอยดอกเด้ออีกเว้ยเมื่อขันซาบิดอเนียเดวิรนาดีหกเดอไม่ตัดตาบูดีไม่ตัดตาเดวิรนาดีกูเมื่อไม่ตัดตาละงามไม่ตัดตาละลูกมันนี่เนี่ยดีวิรนาค่ะวิรนาเบเอรากูงามไม่ตัดตาบูดีดอกไม่ตัดตาบูลูกมันนี่เนี่ยวิรนาเนี่ยงานเนี่ยโยมันนี่เนี่ยวิรนาเนี่ยงานเนี่ยจะช้าสิท่าเลยสามาพยากรณ์มีการเบียบเนาะคู่ดอกงาวิรนางานาเดดูลูกนี่รำมูละเวรณาก็เวรณาเป้ตูเนี่ยภาษาไม่หลุเวรณาสระตูขันษาตัดเดตบ่หมูล่ะอีที่อุษากลีดิเนเน่ပြောခြင်းมาติเดพ่อนี่โดอาชีการผิดเดฎัจจี4บาก็เป้ตีไล่แม่เนาะโอฎัจจี2บาရှိတယ်เด้ฎัจจี4บาสระนัมเบอร์1ก็ปฐวีฎะนัมเบอร์1ก็ปฐวีฎะดิโลหมูล่ะนัมเบอร์2จ้ะတော့อาบอดะนัมเบอร์3กะเตโซดะโลหมุล่ะพี่တော့นัมเบอร์4กะวายโยดะโลฎัจจิเป็น2บาเอไอ้อุษากูอฉีกันท้าละจาซ้ํามาอ๋อปฐวีฎะอาบอดะเตโซดะวายโยดะฎัจจิเป็น2บาဟုတ်တယ်လေးပါပထဝီဆိုတဲ့ဥစ္စာမာတဲ့ဥစ္စာလဲပထဝီပြော့တဲ့ဥစ္စာလဲပထဝီโอ้ผู้นี้တို့ဒီမှာတုံနေတိုင်းနေနန်ရန်ဒီကိုင်းကြီးရင်မာတယ်မဟုတ်လားအဲ့ဒါကိုခက်မာပထဝီမာပြန်တော့လဲမာလို့ပဲမာတဲ့ပထဝီပေါ့မမာဘူးဆိုလို့ရှိရင်မုံမုံလေးလို့ရွှန့်အနှစ်လေးလို့ကိုင်းကြီးရင်ပြော့ပြော့နှဲနှဲကြတော့သူလည်းပဲပြော့တာလဲပထဝီပဲမာတာလဲပထဝီပြော့တာလဲပထဝီဆိုတော့ပထဝီကနှစ်မျိုးပေါ့ဟုတ်တယ်ပထဝီပြီးတော့ဘာပါလဲအာဘောအာဘောဆိုတာရေမဟုတ်လားยีสระช่องเล็กๆเมียงเล็กๆတို့တွင်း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 စီးနေတာလေยีပဲမစီးဘူးဟောမုံမုံနေတဲ့မှာยีနဲ့ဖြောပြီးတော့ထားတော့ဒီထဲမှာတွဲခဲပြီးတော့နေတဲ့ဥစ္စာအဲ့ဒါလည်းပဲအာဘောပဲဖွဲ့စီးပြီးတော့နေတဲ့အာဘောမစီးတဲ့ဥစ္စာကြတော့ဖွဲ့စီးအာဘောစီးတဲ့ဥစ္စာကြတော့ယူစီးအာဘောအာဘောကလည်းနှစ်မျိုးပေါ့ပထွေကလည်းနှစ်မျိုးအာပေါကလည်းနှစ်မျိုးဟိုချောင်းကလေးတွေမြောင်းကလေးတွေလို့မြစ်တွေလို့အဲ့ဒါလို့စီးနေတဲ့ဥစ္စာကြတော့ယူစီးတဲ့အာပေါအဲ့ဒါလို့မစီးဘူးစိုးထိုင်းပြီးတော့နေတဲ့ဥစ္စာမျိုးကြတော့ဖွဲ့စီးအာပေါဒီလိုပုတ်လားရှေ့သွားကြမယ်တေဇောကြတော့ပူရာကလည်းတေဇောအေးတာလည်းတေဇောပူရာကြတော့အုံနှတေဇောဆိုတယ်မဟုတ်လား
อีราจารอตีตาดีโซยีเกเรลูอีนี่แหละตีโซเปปาตีโซตีตาดีโซมีเรลูปูนี่แหละตีโซปาตีโซอุณหตีโซชื่อตัวจาซูวาโยปาเดตุวาโยโหลุชายีลีรีไต่เดคาจาระติปิญญีดิเย็งโทปิรตั้วอองลุชาเดอุษาแลเปวาโยมะลุชาบุดีเย็งปิรณีเดเอ้อดาก็แลท่อกกันทาเดอะตั่วตูแลวาโยเปเอ้อดาจาระท่อกกันวาโยเปลุท่อกกันวาโยตูแล2မျိုးสีบ่ดาเพียงดัจจี4บามาตะคู่ตะคู่มา2မျိုးสี2မျိုးสีบ่ดัจจีเป2บา4บาบะดูฤบาไล่ปฐวีดาอาโปดาติโซดาวายโยดาဟုတ်တယ်အအူးဆုံးဖြစ်တယ်ပထဝီဆိုတာမာတာလဲပထဝီပျော့တာလဲပထဝီဒုတိယဖြစ်တဲ့ဥစ္စာအာဘောဆိုတာကယိုစီးတာလဲအာဘောဖွဲ့စီးတာလဲအာတတိယတေဇောဆိုတာကပူတာကလဲတေဇောအီတာကလဲတေဇောဟုတ်နောက်ဆုံးဖြစ်တဲ့ဝါယောလှုပ်ရှားတာလဲဝါယောตีใหญ่นาแลวายอท่อกกันท่าดามุล่ะဟုတ်တယ်ဒါဖြင့်ตัจจี4မျိုးရှိတဲ့ဥစ္စာ2မျိုး2မျိုးဖြင့်နှခုနှခုစီမဟုတ်လားဟုတ်တယ်အရာဝတ္ထုတစ်ခုကိုဘုန်းကြီးတို့အဲစိစစ်ကြည်ကြစို့စိစစ်ကြည်ကြစို့အရာတိုင်းမှာဒီ4မျိုးပါလျက်ပဲလို့ဆိုတယ်မဟုတ်လားဟုတ်တယ်ခဲဒီတုံကြီးတွေတိုင်ကြီးတွေနာယံကြီးတွေပဲဆိုပါတော့ကိုင်းကြီးရဲ့မာမာကြီးမဟုတ်လားအဲဓာတ်အနေနဲ့ဘာဓာတ်ပါလိမ့်ပထဝီဓာတ်ปฐวีก็2မျိုးရှိတယ်ဆိုတော့ဘာပฐวีတို့ခက်မာပฐวีပါတဲ့ခက်မာအေးအဲ့ဒီခက်မာပฐวีတဲ့မှာအာဘောဆိုတဲ့ရေမပါဘူးလားပါပါဘာအာဘောပါလိမ့်ဖွဲ့စည်းအာဘောဟိုတင်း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 ချောင်းလေးတွေမြောင်းလေးတွေလို့စီးတာတော့မဟုတ်ဘူးပေါ့ဖွဲ့ပြီးတော့တွဲပြီးတော့ထားတဲ့စီးတွဲနေတဲ့အာဘောဆိုတော့ဘာတဲ့တော့ဖွဲ့စည်းအာဘောအဲ့ဒီနာယံနေတုံးနေတိုင်နေတဲ့မှာအာဘောလဲပါတာပေါ့ဘာအာဘောဖွဲ့စည်းအာဘောအဲ့ဒီထဲတေဇောကမပါဘူးလားပါပါဘာတေဇောတီတာတေဇောမိတွေလိုမှပူးနေတာမှမဟုတ်ဘဲအဲ့လိုဆိုရင်ဘာတေဇောတီတာတေဇောသူ့ထဲဝါယောကမပါဘူးလားပါပါအဲအဲ့ဒီနာယံကြီးတွေတုံးတိုင်ကြီးတွေတဲ့ဝါယောကပါပါတယ်ဘာဝါယောပါလိမ့်ထောက်ကန်ဝါယောပါတယ်ထောက်ကန်ဝါယောဟောအဲ့ဒီထဲမှာဓာတ်ကြီးပဲ2မျိုး4မျိုးပါတယ်ဟာဒီနံပါတ်2အာဘောဆိုတဲ့အထက်ကိုစစ်ကြအောင်ဆိုကဲအာဘောကဲရေဦးတဲ့ထည့်ထားတဲ့ရေတွေပဲပြောကြပါစို့ရေဦးတဲ့ထည့်ထားတဲ့ရေတွေကြတော့အာဘောမဟုတ်လားအင်းအာဘောဦးတဲ့မှာဒီတိုင်းဆိုရင်တော့တင်းငိမ့်နေတဲ့အာဘောပေါ့ဘာအာဘောတင်းငိမ့်နေတဲ့အာဘောဟုတ်ကဲ့လားအဲသူကနေတော့ယိုစီးတဲ့အာဘောရဲ့ဗါတယ်တော့ဖွဲ့စည်းတဲ့အာဘောသူကဒီလောက်မထင်ရှားဘူးကဲချောင်းလေးမြောင်းလေးတွေပဲပြောကြစို့နော်တွန်းတွန်းတွန်းနဲ့စီးနေတဲ့ချောင်းလေးတွေမြောင်းလေးတွေတဲ့ဆိုရေးလေးလားစီးပြီးတော့နေတဲ့ဆိုဗါအာဘောယိုစီးတဲ့အာဘောအဲ့ဒီအာဘောထဲမှာပထဝီမပါဘူးလားပါပါဗါပထဝီပါလေနူးညံ့တဲ့ပထဝီရေထဲမှာဗါတယ်တော့နူးညံ့တဲ့ပထဝီအဲ့ဒီသူ့ထဲမှာတေဇောကမပါဘူးလားဗါတေဇောတိတတေဇောအဲ့ဒီလှုပ်လှုပ်ရှားရှားသွားလာပြီးတော့နေတဲ့ရေကလေးတွေတဲ့မှာဝါယောကမပါဘူးလားပါပါပါဘာဝါယောလှုပ်ရှားဝါယောဟုတ်တယ်နော်အေးအဲ့ဒီလူလေးတွေပါကဲတေဇောပြောကြစို့မိဖို့တွေကမိတွေဟုန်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 တောက်နေတယ်အဲ့ဒီဥစ္စာကတေဇောမဟုတ်လားပါပါပါဘာတေဇောအုံနာတေဇောသူ့ထဲမှာပထဝီတတ်မပါဘူးလားပါပါပါဘာပထဝီပါလိမ့်นุญญะปฐวีมีตอกจีเลฮ้อๆๆๆตอกนี่เดนุญญะป้อเนาะบาปฐวีนุญญะปฐวีตุแท้มาก็อาบ่ไม่ป่าวล่ะป่าครับบาอาบ่ผ่เสียได้อาบ่ไอ้นี่ตอกนี่เดมีตอกแท้มาวายอก็ไม่ป่าวล่ะป่าวายอหลุช้าวายอบาเดตุหลุช้าวายอดิลูนี่มาป้อเอ้มีญุ่นนี่บาดิแตกนี่เดมุล่ะเอหลุช้าวายอฮู้นอกซုံးဖြစ်တယ်วายอเด้ကိုကြည်အောင်ဟဲ့ဒီတစ်ပင်ကြီးတွေလိုရိန်ထိုးသွားအောင်တိုက်ခတ်နေတဲ့วายอเด้မလေหลุช้าနေတယ်ဆိုတော့အဲ့ဒီวายอကဘာวายอหลุช้าวายอအဲ့ဒီလေတက်ထဲမှာเนาะပထวีမပါနိုင်ဘူးล่ะပါဘာပထวีပါလိမ့်นุญญะပထวีอาปอก็မပါဘူးล่ะပါอาปอဖွဲ့စီอาปอตุแท้ตีโซก็မပါနိုင်ဘူးล่ะပါတီဇော
ติตาติโซสรถ้าจีเลี้ยมิโอลงหัดตะคู่เนี่ยตะคู่โหเทเลปาติเทเลปาอกงลงเลี้ยมิโอลงชื่อนี่ดาหมอล่ะเอตุอไตอดาไตตุอชูอสาไตยินยွ่นนี่เนาะหนีลุถ่ายลุก้าวน่ะป้อไอ้หลุหมอเพ่เนี่ยตะคู่กูก็ล้นแก้ปิ๊ดหนีปี้ซวยเนาะดีตุมันตัดตาปูดีตัดจีเลี้ยปาตะคู่กูก็ล้นแก้นี่เลยซวยผ่องเปียนน่ะหมอล่ะโกตามาอปูอเนทาชิเต็นชิไดเดอปูชิเยนอดอราบอดิเดลွန်แกลาบีซอรปูลาจิဖြစ်ဘူးလားတပီတော့ปูเดဖျာလူကြီး2ယောက်ကအင်းအားကောင်းတဲ့လူကြီး2ယောက်ကအင်းအားချိနေတဲ့လူငယ်ကလေး2ယောက်ကိုခြေရင်ကောင်းရင်ကိုင်းပြီးတော့မိဖို့တဲ့กินတယ်လို့ပဲဖျာခုနတုန်းကရှောက်တယ်ဖက်ကုနာကိုတော်လေးကရှောက်တယ်မဟုတ်လားတပီတော့กินတယ်လို့ပဲဖျာปูลาจิလောင်းลาจิဆိုတော့ဘသူတွေကဲနေတာတော့တီဇော်ဒီပါတီဇော်ပုံနာတီဇော်ဩသူရှိတဲ့ရှိတိုက်တဲ့အတိုင်းဒါတဲ့ရှိရင်တော့နေထိုင်ကောင်းတာပေါ့အဲ့ဒီမျှမကပဲလွန်လွန်ကဲကဲပူးနေလို့တပည့်တော်မသက်သာဘူးဖရပြောနေတာဟဲ့တပည့်တော်မသက်သာဘူးတဲ့ဘယ်နဲ့ပူလာကတပည့်တော်လားဟိုတီဇော်လားတီဇော်သူပါတာသူပူတဲ့ဥစ္စာတပည့်တော်သွားလုပ်နေတာဟဲ့တီဇော်နဲ့သူနဲ့ရော့နေတယ်မဟုတ်လားเออลุนๆแก่ๆจี้ลุ้นนี่ดาตะบี้ดอเตไบค์กู1ไบค์กูตาหลีดาลีเนี่ยหลี่ผัดนี่ดูเว้ยพะยาตะบี้ดอ1ไบค์แท้มาหลี่ผัดนี่จะเด้พะยาบดูดิก็ดอวายอชื่อตินชื่อไดเตอตันตามกะบุลุนๆแก่ๆวายอดิผิดนี่ดาหมอล่ะถ้าจองไม่ตะตาอองผิดนี่เด้สรผ่องเปียนดาป้ออืออตันอดาหญะมกะลุนๆแก่ๆผิดปิ๊ดนี่ดอตุไม่ตะตาบุพะยาပြောเด้เนาะတပည့်တော်မသက်သာဘူးဖရာ तू ပြောတယ်လားတပည့်တော်မသက်သာတာဘယ်ဟိုဟာကဝါရော့တွေလွန်ကဲတာမဟုတ်လားသူ့ပါတာ तू ဝါရော့ဝါရော့အတိုင်းနေပြီစီပေါ့အဲ့ဒီထဲတပည့်တော်သွားရော့နေတော့ကိုယ်ပဲမသက်သာဘူးဖြစ်တော်တာပေါ့လွန်လွန်ကဲကဲဖြစ်နေတာကဝေဒနာတွေမဟုတ်လားလွန်လွန်ကဲကဲဖြစ်တာကဝေဒနာအဲ့ဒီဝေဒနာကိုငါသွားလုပ်နေတယ်နော်အဲ့လို့ဆိုတော့ငါမသက်သာဘူးဒီလိုဖြစ်တာအမှန်ကတော့မဆိုင်ပါဘူးဝေဒနာကဝေဒနာပဲသူ့ပါတာသူဖြစ်ပြက်နေတာသူ့ပါတာသူလွန်ကဲနေတာအဲ့ဒီထဲကိုကသွားမရောနဲ့ပေါ့ဩဝေဒနာသဘောတွေပဲဝေဒနာသဘောတွေပဲဓာတ်ကြီး၄ပါးတစ်ခုခုကများလွန်းလာလို့ရှိရင်ဒီလိုပဲဖြစ်တတ်တာပဲမဟုတ်လားတခါတလေပထဝီလွန်ကဲတဲ့ခါရင်ပတ်ကြီးတင့်ကျက်ပြီးတော့မနေနိုင်အောင်မထိန်နိုင်အောင်ဖြစ်တာမဟုတ်လားเอตลูดิลิปทวีอาปอติโซวายอตะคาตะลิจะတော့လဲอาปอดิลွန်แก่နေလို့ဟိုးစီတွေမြပြီးတေကြတာဒီလက်ရှိတယ်မဟုတ်လားသူ့အတိုင်းအတာအနှိုင်းအစာတယ်မကပဲနဲ့လွန်လွန်แก่แก่ဖြစ်တာကိုဒီခါကြတော့ကိုကမခံနိုင်အောင်ဖြစ်တယ်ဒီလိုမဟုတ်လားအဲ့ဒါလို့လွန်လွန်แก่แก่မခံနိုင်အောင်ဖြစ်တာကဘာခေါ်ဝေဒနာဘာတဲ့ဝေဒနာโอ้เวทนา3မျိုးရှိတယ်အဲ့ဒါဘာဝေဒနာဒုက္ခဝေဒနာဒီလိုမဟုတ်လားအဲ့ဒါဘုရားကိုတော့မြတ်ကြီးကခွဲပြနေတယ်တကယ်တော့ဓာတ်ကြီး4ပါးမှာလွန်လွန်ကဲကဲဖြစ်နေတာအဲ့ဒီတည်းငါသွားမရောနဲ့လीငါသွားမရောနဲ့သူဟာသူရှိပြီစေပေါ့ကဲပူးတယ်ဆိုတဲ့ဥစ္စာဘုန်းကြီးတို့အဲ့ဒီဥစ္စာလေးစစ်စစ်ကြပါအောင်စို့มีโบเรกามีจีเกจีเย่ပြီးတော့ปูနေတယ်เนาะအဲ့ဒီปูတဲ့ဥစ္စာကဟောပါပါလေတေဇောปูတဲ့သဘောကဘာတော့တေဇောအဲ့ဒီတေဇောကနန္တရားလားယုတ်တရားလားယုတ်တရားပါปูတဲ့သဘောကယုတ်တရားပါယုတ်တရားเนาะအဲ့ဒီသူပါတာသူဟိုမှာရဲပြီးတော့နေတယ်ကိုယ်နဲ့လည်းမဆိုင်ပါဘူးဒါပေမဲ့လက်နဲ့သွားကန်ရင်တော့ဘယ်နဲ့တော့ပူတယ်အင်းလွန်လွန်ကဲကဲကြီးပူတဲ့ဥစ္စာကိုကိုယ်လက်ကခံနိုင်ရဲ့လားမခံနိုင်တဲ့သဘောကြတော့ဘာခေါ်ဝေဒနာအဲ့ဒီပူတယ်ဆိုတဲ့သဘောကိုသိတာကြတော့နန္တရာသိတာကနန္တရာဟိုသူပါတာသူမိကြီးကဲကြီးရှိနေတာပဲသူကသူပူနေတဲ့သဘောကဘာတဲ့တော့ယုတ်တရားปูနေတဲ့ဥစ္စာကယုတ်တရားအဲ့ဒါကိုဟောခေါ်ပြားလေးတို့ဘာတို့နဲ့များသွားပြီးတော့ကော်မဲ့ဆိုရင်တော့ကို့ပူပါမလားပူပါဘူးအဲ့မပူဘူးဟောလက်နဲ့များကန်ရင်တော့ပူတယ်ပူတယ်လို့သိတာကဘာတော့နန္တရားပူတဲ့ဥစ္စာကယုတ်တရားပူတယ်လို့သိတာကနန္တရားမခံနိုင်အောင်ဖြစ်တာကဝေဒနာဩတခြားစီပဲသူ့သဘောနဲ့သူ့မဟုတ်လား
เอรามกวยลุย่อพี่รอนี่ลุตาทุกข์มาราบาเอตะชาสิหนีไปสิบ่ตะชาสิหนีไปสิเปลี่ยนပြောจาบ่อุ้มเปูหลองนี่แต่ตะบ่ปูรากบ่าแต่ตุยุทธยาဟုတ်တယ်เนาะปูรากยุทธยาปูเรลุติรากนันตยาเอ้อดาโกเล่นเนี่ยตั้วไก่ลุရှင်มะคันไหนอ้องผิดเตอุษากะเวรณะอ๋อตู่ตบอเนี่ยตู่เวปูเตะตบอเอ้อดาโกติเตะตบอมะคันไหนเตะตบอตะชาสีหมุล่ะตะชาสีเอ้อดาตั้วมะย่อเนี่ยกวยเวรณะเนี่ยงาเนี่ยมะย่อสีเนี่ยပြောတယ်เนาะเวรณะควาอยู่อเป็ดมีอ้องชูเวรณาขวาอยู่อเป็ดเมียนอองชูเอ้อดิปูได้ตบอโกเว่จี้ได้อาคามาดิอปูก็อเมยดันปูနေดาบ่ဟုတ်ပါဘူးดิเวรณาก็ป้อลาပြီးတော့อปูตบอก็ป้อลาပြီးတော့เปี่ยวပါတယ်ป้อลาပြီးတော့เปี่ยวပါတယ်เอ้อดิตบอโกใส่จี้ซ้ําပါเฮ้มะคันနိုင်အောင်ဖြစ်ပြီးတော့နေတဲ့ဥစ္စာကเวรณาเอ้อดาโกงาตั้วမလုံးเนี่ยดิงาปูเดงานาเดงาติ่นเดงาจัดเดดิโลตั้วมะลุบาเนดาเวรณาติตบอหมอล่ะหิเอ้อดิอุษาตะชาท่าไล่ซ้ํามามิมี่กะเบ้กะหนีพี่รออติตบอเนจี้หนียုံเบ้เนาะเบ้กะหนีจี้หนีซ้ํามาตู่อะตู่ปูเดเอมะปูบูเอเดมะเอบูเอหลุช่าเดมะหลุช่าบูตรุตบอตรุลุ่นหนีจ่าดาหมอล่ะเอ้อดาโกตะชาท่าไล่ตั้วมะย้อบาเนမယောပါနဲ့ဝေဒနာခွာ၍ပြည့်မြင်အောင်ရှုဘယ်လိုဝေဒနာခွာ၍ပြည့်မြင်အောင်ရှုဟုတ်တယ်ဝေဒနာမတွေ့ဘဲအပြည့်မြင်မှလမ်းမှန်ကြမည်ဝေဒနာအပြည့်မြင်မှလမ်းမှန်ကြမည်အခုတော့နာလာကြီးဖျားနာလာကြီးဖျားလူလွန့်နေတယ်ဝေဒနာတွေပဲတွေ့နေတယ်နော်အပြက်ကိုတော့မတွေ့ဘူးလူလွန့်နေတာမသက်သာအောင်ရှုပ်မဲ့ပြီးတော့နေတယ်ဆိုတော့ဝေဒနာနဲ့ငါနဲ့ရောမနေဘူးလားเวรณาရဲ့အပြက်မတွေ့ဘူးเวรณาเนี่ยသူเนี่ยလုံထွေနဗန်းတတ်နေတယ်เอဒီလိုဆိုရင်တက်တာပါမလားမတက်တာဘူးအဲ့ဒါဘုရားကိုတော်မြတ်ကြီးကပြောနေတယ်ခွာထားစမှာကွယ်เวรณาကเวรณาသူ့အလုပ်သူလုပ်တာပဲတကယ်တော့ဓာတ်ကြီးလေးပါသူ့ဆံရဆံရအလုပ်လုပ်နေတာသူတို့အလုပ်သူတို့လုပ်ပေစီပေါ့ကိုเนี่ยဘာဆိုင်မှတ်လို့ကိုကဘေးကနေပြီးတော့တခြားအနေနဲ့ကြည့်နေရမယ်မင်းဒီလိုလှုပ်ရှားမှာအဲ့လိုကြည်ပြီးတော့နေတဲ့အခါကျတော့သူတို့တွေကတည်ငြိမ်နေတာမဟုတ်ဘူးပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်ဒီသဘောကလေးတွေရှိပါတယ်အဲ့ဒါကိုသိနေစမ်းပါသိသိနေစမ်းပါဝေဒနာတွေဟာတည်ငြိမ်နေတာမဟုတ်ပါဘူးပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာတဲ့အခိုက်မှာဝေဒနာပေါ်လာတဲ့အခိုက်မှာဝေဒနာပျောက်သွားတဲ့အခိုက်ကျတော့အနေစာပျောက်သွားတဲ့အခိုက်ကျတော့အနေစာတိတာကမေဂါဩဩပေါ်လာတဲ့အခိုက်မှာဝေဒနာပျောက်သွားတဲ့အခိုက်မှာအနေစာတိတာကမေဂါဟုတ်တယ်တိတဲ့သဘောလေးကတခြားပဲတိတဲ့သဘောကတခြားဟိုတိတဲ့သဘောကတခြားဓာတ်ကြီးလေးပါလွန်လွန်ကဲကဲဖောက်ပြန်တဲ့ဥစ္စာကလည်းတခြားဒီလိုတွေမဟုတ်လားစောစောတုန်းကခွဲပြီးသားအဲ့ဒီသဘောတရားတွေပေါ်လာတဲ့အခိုက်ကိုဘာခေါ်တော့ဝေဒနာသူပျောက်သွားတဲ့အခိုက်ကြတော့အနေစာအဲ့ဒါလေးကိုတိလိုက်တာကြတော့မေကာလို့ဆိုတဲ့အနေဝေဒနာကသာနာတ္ထာမဟုတ်လားဝေဒနာကသာနာတ္ထာမခံနိုင်အောင်ဖြစ်တာပျောက်သွားတဲ့အနေစာကြတော့နာတ္တိလားဟိုတိတဲ့မေကာကကောနာတ္တလားဩမနာတ္တတဲ့သူတွေနဲ့နေပေါ့ခုတော့နာတ္တတဲ့သူတွေနဲ့သွားရော့ပြီးတော့နပန်းတမှု့ပတ်ပြီးတော့နေတာဘယ်ဒီတိုင်းဆိုခံနိုင်မလားမခံနိုင်ဘူးမခံနိုင်ဘူးသူ့ဟာသူရှိပြစီဝေဒနာဝေဒနာအတိုင်းရှိပြစီကိုကသွားမရောပါနဲ့ဘေးကနေပြီးတော့အတိသဘောတရားနဲ့ကြည်နေတဲ့အနေနဲ့သာရှိပါစေလို့ဆိုတဲ့အခါမှာကိုမသက်သာအောင်ဖြစ်ပြီးတော့လာတဲ့အခါမျိုးမှာပေါ်လာတဲ့အခိုက်ကိုပါခေါ်ဝေဒနာပျောက်သွားတဲ့အခိုက်ကြတော့အနေစာအဲ့ဒါလေးကိုသိလိုက်တာကမကအဲ့ဒီမှာမနာတတ်တဲ့သူတွေနဲ့အတူတူနေပေါ့အနေစာကနာတတ်သလားတိတဲ့မကကကောနာတတ်သလားအမနာတတ်တဲ့သူနဲ့သာနေပါမှမဖြစ်ဘူးအနေစာကိုမကနဲ့အနေစာကိုမကနဲ့မြင်အနေစာကိုမကနဲ့မြင်အနေစာဆိုတာပျောက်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 သွားတာလေးတွေမဟုတ်လားအဲ့ဒါလေးတွေကိုမကဆိုတာနောက်ကတိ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 လိုက်နေတာမဟုတ်လားပျောက်သွားတာလေးတွေကိုတိလိုက်ပါပျောက်သွားတာလေးတွေကိုတိလိုက်ပါပျောက်တာကိုတိလိုက်ပါအ
เอตุลูดีเดตาตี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 นี่เดชวนเปี่ยวตัวรากะอเนยสาตีรากะเมกะอเนยสากะนาตัตละมนาตะป่าวตีเดอุสากะก็นาตัตละมนาตะเพียงมนาตัตเดตุรีเนี่ยจีเบกัวมาเปียดละจะกับปิดอนี่เดชวนนาเชิงชีดีละนารากะเป็นตัวนาระเวรนากะนาป้อละเดอไข่มาเวรนาเอรันเนี่ยมันนี่เนี่ยดิเปี่ยวตัวเดอไข่กะอเนยสาเอรันลีกูตีนี่เดอุสากะเมกะเอรากลีเนตานีเมอเนสากูเมกาเนตีนีเมอเนสากูเมกาเนตีนีเมดิโลโซยันตุนาเจงชีตีล่ะเอตโลเรเวรณาเนยอมณีเนพงศ์ยูตตุยอเตยอรากูขันธ์5บาชีเดยุเปขันธายุตยาจีอ่ะ5ยุจีหลุดได้มุล่ะหึ5ยุจีเดหึที่ขานาโกยี่อ่ะแหละง่าขันดาเล็กก็แหละง่าเล็กฉีดอกก็แหละง่าฉีดอกก้องก็แหละง่าก้องสะเพ็งนี่ก็แหละง่าสะเพ็งเฮ้สะเพ็งนี่ตะเพ็งจุดตาตองไม่ขันနိုင်ဘူးလို့ဆိုတယ်မဟုတ်လားအမေตะเพ็งตะเพ็งမှာจุดตาမခံနိုင်ဘူးဆိုတော့ကဲง่าสะเพ็งလို့ဆိုတော့สะเพ็งนี่ก็แหละก้องပေါ်မှာ3กระดิ6ตันရှိတယ်ဆိုပါလားအဲ့လို့ဆိုရင်ก้องပေါ်တင်ကိုဒိဋ္ဌိတွေက3กระดิ6ตันဟဲ့ဒီလိုမနေဖြစ်ဘူးလားတပင်တပင်တိုင်းမှာငါစပင်ငါစပင်ဆိုတော့စပင်တွေက3กระดิ6ตันဆိုတော့ဒိဋ္ဌိတွေကလည်း3กระดิ6ตันနေမှာပေါ့ခေါင်းပေါ်တယ်เนาะဒိဋ္ဌိတွေရွက်ထားတာလေအဲ့ဒါလို့တည်းကတဲဆွဲတာကိုငါယုတ်ငါခန္ဓာကိုငါပစ္စည်းငါဥစ္စာနဲ့အကုန်သိမ့်ပိုက်တယ်မဟုတ်လားယုတ်တရားကြီးကိုလည်းငါလို့ဆိုတော့ကြည်ပါဦးအဲ့ဒီမှာလည်းဒိဋ္ဌိတွေနဲ့သိမ့်ပိုက်ထားတယ်เนาะဝေဒနာကိုလည်းပဲငါนี่ก้าวในอาการทุกขเวทนาส่วนฉันตาบาส่วนงาฉันตาได้งาฉันตาได้เวทนากูติ้งไปตามหมดล่ะโอ้ติญญาอมตะก้าวเนี่ยสรแล้วงาติญญาหมดล่ะโอ้ติงคาระศีรณะอสาရှိတယ်အမျိုးအစား50ဒါတွေလည်းငါဥစ္စာတွေလို့ဆိုတော့ဒါတွေလည်းဒိဋ္ဌိတွေနဲ့ติ้งไปตาပေါ့ဟိုဝိညာဉ်နဲ့ခန္ဓာတို့စိတ်တို့ကောင်းတာလိုက်ရှားကြည့်မတွေ့နိုင်ပါဘူးဆိုတော့ကိုယ်စိတ်ကိုဒီဥစ္စာစိတ်ကိုပဲငါติ้งไปတယ်ဆိုတော့သူ့လည်းဒိဋ္ဌိတွေဆွဲနေတာမဟုတ်လားဒီလိုဆိုရင်ခန္ဓာ5ပါးလုံးအပေါ်မှာဒိဋ္ဌိတွေနဲ့လွှမ်းဖုတ်နေတာပေါ့။ဟင်းယောနေတာကိုမယောပါနဲ့ခွာလိုက်ဆန်းပါတဲ့။ယုတ်ကာကိုကိုယုတ်ဟုတ်လို့လား။ဝေဒနာ၊သင်ညာ၊သင်္ခါရ၊စိတ်တွေကိုဟုတ်လို့လား။တခြားစီထားလိုက်ဆန်းပါဘာဆိုင်မှတ်လို့ဒီလိုပြောတယ်။အခုဆိုလို့ရှိရင်ဝေဒနာပြောနေတယ်မဟုတ်လား။ငါဝေဒနာငါခံငါမသက်သာဘူးငါအင်မတန်ဘူပြင်းနေတယ်လို့ဆိုတော့ဝေဒနာနဲ့ငါနဲ့ယောမနေဘူးလားဘုရားကိုရောမြတ်ကြီးကမယောနဲ့ကွယ်ဝေဒနာကိုဖွာထားပြီးတော့ဝေဒနာရဲ့အပြက်ကိုမြင်အောင်ကြည့်ဝေဒနာဖွာထားပြီးတော့ဝေဒနာရဲ့အပြက်ကိုမြင်အောင်ကြည့်ဒီလိုတဲ့အဲ့ဒါလို့ဆိုလို့ရှိရင်မနာဘူးတခါဟာတုန်းကဥဒိတ်သာဆိုတဲ့ကိုတော်ကြီးတော်တဲ့မှာတရားအားထုတ်နေတာအင်းညနေပိုင်းကလေးမှာလူတွေတစုရောက်လာကြတယ်လူဆိုးတွေပဲဟေးတကားတို့ဘာလုပ်ကြမလို့လဲကိုတော်ကိုတတ်မလို့ဟဲ့ငါဘာလို့လာတတ်ကြမှာတို့မင်းတို့နဲ့ငါနဲ့ဘာမှဖြစ်တာမှမဟုတ်ပဲမသိဘူးလေကိုတော်ခဲမကတပည့်တော်တို့အသက်ခိုင်းတာပဲပိုက်ဆံပေးလိုက်တယ်အော်အော်အော်ဟုတ်ပြီဟုတ်ပြီသဘောပေါက်သွားတယ်ကိုယ်တော်ခဲမကဆိုတော့ဘာလို့လဲလို့ဆိုတော့ तू ကသူ့ရှိတဲ့ပစ္စည်းဥစ္စာတွေအကုန်လုံးညီနဲ့ခဲမကိုပေးပြခဲ့ပြီးတော့ तू ကယဟန်လုတ်လာခဲ့တာကိုတော်ထွက်ပြီးတော့ကုတရားအားထုတ်နေတာခိုးကစဉ်းစားတဲ့ဒီကိုတော်ကြီးလူများပြန်ထွက်လာရင်ဒီပစ္စည်းတွေပြန်ပေးနေရလိမ့်မယ်ဒီတော့တခါတည်းအပြည့်ရှင်းမှဖြစ်မယ်ဆိုပြီးတော့လူစုတွေပိုက်ဆံပေးခိုင်းတာတဲ့ခိုးကသဘောပေါက်သွားတယ်အေးအေးအေးရှိပါစေတော့ကွာဒါပေမဲ့ခဏတော့ငါဆိုင်ညာပါအောင်ကွယ်တညလောက်တော့ငါအခွင့်ပေးကြပါကွမတတ်ပါနဲ့ဥပ္ပိတော့တတ်တာပေါ့ဘယ်ဖြစ်မလဲကိုတော့ကိုတော့ထွက်ပြီးရင်ဘယ်နဲ့လုံမလဲမပြေးပါဘူးကွဟာဘယ်ယုံနိုင်လိမ့်မလဲကဲမယုံနိုင်ရင်ကွာငါအာမခံပေးပါမယ်အမယ်လီတော်ရဲမယ်ကိုတော့ဘသူကလာကိုတော့အာမခံပေးမှာလဲကဲကွာဒီလောက်ရှိလာတာဆိုပြီးတော့အနာနာကကြောက်တုံးကြီးယူတဲ့ပြီးတော့ခြေနှောင်းပြောင်းပြောင်းနဲ့ချိုးချလိုက်တယ်ပေါင်ကြီးတွေကိုလေအာအယိုးကြီးတွေငေါငေါကြီးတွေကိုထွက်ရောတွေ့တွေတန်းနေနဲ့ကဲဒါဟာအမကံပေါ့ကွာအဟုတ်ပြီဟုတ်ပြီဒီလိုဆိုရင်ယုံမာပြီဆိုပြီးတော့တော်ရသွားပြီးတော့နေကြတယ်တညတော့ဆိုင်ကြပါအောင်ကွာမနဲ့ကြမှာတတ်ကြပါအဲ့ဒီတင်သူ့ပေါင်နှချောင်းပြောင်းပြောင်းနဲ့နေအောင်ချိုးလိုက်တဲ့အယိုးကြီးတွေပါတော့ငေါငေါကြီးတွေထွက်နေတယ်ဆိုတော့မနာပေဘူးလားနာတဲ့ဥစ္စာဝေဒနာတွေပေါ့ဘာဝေဒနာတွေတော့
อูเอรินาเดวิรณาดุยกูคว้าท่าเดวิรณาไว้คำเป็ดว่าวิรณากูคว้าท่าเดคว้าได้สระเปลือเลงับยอดีอคงคว้าเดลูลาอามาหอบบาบูนารามนากัดว่าอายุมาอยู่เวท่าอยู่วิรณากูอายุมาอยู่กูตุเบกกูมาเสพบูอะกูซอจอดงับยอดีบ่อลาเดไข่มาวิรณาเยาว์ตัวเดไข่มาเนยซาไอ้เรื่องนี้กูตีไล่ตากะเมกะเอ็ดีมาโบลาเดอไข่โบลาเดอไข่โกอายุมาผิวบูเปี่ยวตัวเดอไข่เป็ดตัวเดอไข่คลีดุยกูตาเนี่ยเนี่ยตีตีนี่เดวิรณาควายวีอเปี่ยมีอังชูเอาบูล่ะเจ็ดไล่ป่าววิรณาควายวีอเปี่ยมีอังชูตามเอาล่ะวิรณาเนี่ยงามโยสีเนี่ยสุบ่าวဟုတ်တယ်လူတိုင်းအဲ့ဒီဝေဒနာတွေပေါ်ပါတယ်ဝေဒနာနဲ့ငါမရောစင်းနဲ့ငါနာတာငါကျင်တာငါကြိုက်တာငါခဲတာမလုပ်နဲ့ဝေဒနာပေါ်မှာငါသွားတင်ပြီးတော့ဒိဋ္ဌိဝင်မနေနဲ့ဝေဒနာနဲ့ငါမရောစင်းနဲ့ဝေဒနာခွာ၍အပြည့်မြင်အောင်ရှုဘယ်လိုဝေဒနာခွာ၍အပြည့်မြင်အောင်ရှုအဲ့ဒါလို့ရှုတာတယ်ဒီကိုယ်တော်ကြီးတညာလုံးရှုလိုက်တဲ့ဥစ္စာဟာဒီအချိန်မှာတရားမှတပါးပဲအားကိုးစရာရှိလိမ့်မလဲနာလာကြီးနာလာကြီးရှုံမဲ့ပြီးတော့ဝေဒနာတွေကိုပဲသူ့ကိုပဲအာယုံပြုတ်နေလို့ရှင်ပဲတရားတက်လိမ့်မလဲဒီတော့နာတယ်ကျင်တယ်ဆိုတာငါဟုတ်လို့လားမဟုတ်ပါဘူးနာတယ်ကျင်တယ်မသက်တာဘူးကြိုက်တယ်ခဲတယ်တွေကဘာတွေတော့အဲဝေဒနာတွေသူတို့ကိုအာယုံကိုမပြုတ်နဲ့သူတို့လေးတွေပြက်ပြက်သွားတာသူတို့တွေပြက်ပြက်သွားတာကိုသာညံနဲ့တိတိလိုက်တိတိလိုက်ဒီလိုတဲ့နော်အဲ့ဒီလိုနဲ့စိုက်ပြီးတော့ရှုလိုက်တဲ့အခါမှာသမာဓိတွေတီလာသမာဓိတီတော့ညံဝင်လာတဲ့ဝင်လာတဲ့ညံလေးနဲ့ကြည့်တော့အဲ့ဒီဝေဒနာတွေပြောင်းတွဲဖောက်ပြန်ပုံပြောင်းတွဲဖောက်ပြန်ပုံကိုထင်ထင်ရှားရှားတွေ့လာရတာပေါ့အေးသူတို့တွေရဲ့အပြည့်ဝေဒနာတွေရဲ့အပြည့်ကိုပဲညံနဲ့ကြည်ကြည်နေတယ်တိတိနေတယ်ဒီလိုလှုပ်တာတဲ့အဲဒီလိုနဲ့လှုပ်လိုက်တာတွေ့တွေ့တွေ့နဲ့တရားသားတွေတက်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 လာလိုက်တာမနဲ့အာယုံလဲအရှိလောကတကပေါ်လာရောဒီရင်လေးမဲ့လေးဖို့ဆိုင်တာပဲဟိုရှေ့ဘက်ကတစ်ဆင့်နှစ်ဆင့်သုံးဆင့်တကောင်လောက်ကတိုင်စဖြစ်တော့နေပါရော့မယ်ဟိုအာယုံလဲတက်ကြောလေးမဲ့လေးဖို့ဆိုင်တော့ဒီပုဂ္ဂိုလ်ကြီးဘာဖြစ်သွားဖြစ်သွားပါတည်းအောင်မဲ့ဝင်းသာအာရနဲ့ဥဒန်းနေများကျူးလို့ဥဘောပါဒာနိဗိန္ဒိတဝါတင်ပစ်သာမိဟောအဟံအတ္တိယာမိဟရာယာမိသရာကမရဏအဟံဆိုပြီးတော့ဟိုပေါင်းနှချောင်းပြောင်းနေနေအောင်ပြောင်းနေနေအောင်ချိုးပြီးတော့သူတရားအလုတ်အားထုတ်လိုက်တာလေးမဲ့လေးဖို့ဆိုင်သွားပြီအာယုံတက်တဲ့အချိန်မှာလေးမဲ့လေးဖို့ဆိုင်သွားပြီဆိုတဲ့ဥစ္စာကိုဝင်းသာအာရနဲ့တောင်သူကဥတန်းကျူသေးတယ်အဲ့ဒီပုဂ္ဂိုလ်ကြီးဟာဝေဒနာခွာ၍အပြက်မြင်အောင်ရှုလုပ်နေတာတဲ့ပါတဲ့ဝေဒနာအဲ့ဒါလို့လုပ်တာဒါဖြစ်ရင်ဥဖုံးကြီးတို့တရားဓမ္မတို့လည်းကြုံရမယ်လူတိုင်းလူတိုင်းဝေဒနာကြုံရမယ်နော်ဝေဒနာကြုံတဲ့အခါဝေဒနာရှုနေရမှာလားဝေဒနာရဲ့အပြက်ကိုရှုရမှာလားဒါတတိပြုပါဝေဒနာရဲ့အပြက်ဝေဒနာကြီးရှုနေုံနဲ့တော့မရဘူးနော်ဟိုးတခါဟာတုန်းကယဟန်ပေါင်း30လောက်တော်တဲ့ထွက်လာကြတယ်တရားအလုတ်အထုတ်ကြမယ်ဆိုပြီးတော့တော်တဲ့ရောက်တော့အကြီးဆုံးမထီကြီးကပြောတယ်အေးမင်းတို့တွေနော်တရားရခြင်းလို့အခုလို့တော်ထွက်လာကြတာဝိုင်းဖွဲ့စကားပြောမနေကြနဲ့ကိုယ့်အလုတ်ကိုအချိန်ပြည့်လုပ်ကြမပြောကြနဲ့ကွယ်စကားဆိုမပြောကြနဲ့အဲ15ရက်တစ်ချိန်ဥပုပ်ပြုတဲ့အခါကြမှာပဲတရားဆွေးနွေးကြမယ်ကဲကိုယ့်တပင်ကိုနေကြလို့ဆိုတော့ကိုယ်တပင်လေးတွေနဲ့ကိုနေကြတာအထုံးနေကြတာညရောက်တဲ့အခါကျတော့ကြားကအစွန်ကကိုတော်ကိုလာဆွဲတယ်ကြားဆွဲတယ်ဆိုတော့ तू អော်ကျင်တာပေါ့ဒါပေမဲ့စကားမပြောရဘူးဆိုလို့မអော်ဘူးငြိမ့်လိုက်သွားတာဘေးကကိုတော်ကလည်းမြင်လိုက်တယ်ဟိုကယုတ်နဲ့ဆွဲသွားတာអော်လိုက်လို့ရှိရင်စကားပြောရရောက်မယ်မဟုတ်လားဒီတာနဲ့မပြောဘူးငြိမ့်နေလိုက်တယ်အဲ့ဒီတင်ပါသွားပါလေရောလားကိုတော်တပါတော်တဲ့ရောက်တော့စားမှာပေါ့
ฮ้อนาวตะนี่ญาจาลาเปียนบีดีจากะบีนากะกูรอลาซ้วยเปียนน่ะเบ้ฮ่าซ้วยเปียนเนาะแลไอ้ดิกูรอก็แลดิโลเป้ไม่ออบาบุออยินเอออลุชิยินสกาเปียวยายောက်ตั้วมาซูลุเนาะไอ้ดิโลเนี่ยนาวตะนี่แลลาซ้วยนาวตะนี่แลลาซ้วยไอ้ลุเนี่ย15เยลောက်จาတော့15บาลောက်กุ่นน่ะบ่အေး15ရက်လက်ပြည့်ရောလာပြည်နေဥပုပ်ပြုကြမလို့တန်ခါးတွေစုံညစီးကြတော့စုံညဗလားကွယ်စုံပါပြီဖရဟဲ့ဘယ်ရောက်ကုန်တယ်လဲတဝက်လောက်တောင်ရော့နေပါလားမှန်ပါညညကြတော့ကြားကလာလာဆွဲတယ်ဖရဟဲ့ကြားဆွဲဘာဖြစ်လို့မအော်တာတော့နို့အရှင်ဖရကစကားမပြောပါဘူးလို့ဆိုတာအိုးမင်းတို့တွေကလည်းတကယ်လှေနံဓာတ်တက်မှတ်ထားကြတာကိုကွယ်ဒီလိုရန်သူတွေ့တော့လဲဆွဲអော်ရမှာបော့កဲဒီគនេះកសាពីអស្វែខានရတဲ့គូរោក៏លဲអော်ហេបេះគូរោនេះក៏លဲឡៃပြင်းពីរអមេញធុយាឡាតောင်មួយတို့មីជីတို့មីកាត់တို့លဲអ تن លោកថាមីស៊ីមីស៊ីស្រាប់ពេលតរဲយិនានជីយ៉ាលេមលဲតិយွေ6ទីស៊ុពីរលျော်ណែប៉ាត់តាបော့ហេអាយេដែរဆိုលុရှင်អើដាគូឈុឌីលុលោកអាមកဲអ تن លោកថាចាហេဆိုတော့လာတာပါပဲညကြတော့ကြာကြီးကအဲ့ဒီတဲ့အဆွဲခံရတယ်ကိုတော့တပည့်တော်ဆွဲတယ်ဖရာဟာဟောရတယ်ဘေးကကိုတော့ဒီဟာဟာကြားတယ်ဟာကြားတယ်ဟာဆိုပြီးတော့လက်ခုပ်တွေတီးဒုတ်တွေနဲ့ခွန်းခွန်းနဲ့ရိုက်ဟာတောင်မွေးတွေနဲ့ဝုံဝုံဝုံနဲ့မီးရှို့ပြီးတော့မီးဒုတ်နဲ့အဲ့လိုလိုက်ဟာတိရွက်၆တေကိုစုစည်းထားတဲ့မီးဒုတ်ကိုအတင်းကြီးညှိပြီးတော့လိုက်ဟာလိုက်ဟာဝုံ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 နဲ့ကြာကြီးကလည်းခြီးသွားတယ်မလွတ်ဘူးလန်းလျှောက်ဒီကိုယ်တော်ပြန်မခုခဏအောင်လို့ခြေတွေလက်တွေလည်းကြိုက်သွားသေးတာနောက်ကကိုတော်တွေကလိုက်ရှေကကြာကြီးကပြေးနောက်ကလိုက်ရှေကပြေးနေဟာမလွတ်လည်းမလွတ်ပါဘူးဝုံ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 နဲ့တော်တော်လေးဝေ့ရောကမ်းပါပြက်ကြီးတစ်ခုတွေ့တော့လွှားကနေဟိုဘက်ကိုခုံချလိုက်တာကြာကြီးကဒီတင်ကိုတော်တွေကြတော့ခုံဖို့ကမလွယ်ဘူးအောက်ကရေတွေကြားမလို့ခုံနိုင်တာကိုတော်တွေကြတော့လည်းမခုံနိုင်ဘူးညလာတာတာဆိုတော့အထင်သားမြင်နေရတာပေါ့ဟိုဘက်ကန့်လဲရောက်ရောကြာကြီးကအဲ့ဒီကိုတော့ချပြီးနောက်ပြန်မထီတဲ့ဟန်နဲ့ပြန်ကြည့်တယ်ကဲဘယ်နဲ့ရှိစားနေမှာပေါ့လေအေးဒီတင်ကိုတော်တွေကပြောတယ်ကဲမိတ်ဆွေကြီးမင်းမြင်တဲ့အတိုင်းပဲကွာတို့တွေဝိုင်းကူပါတယ်ဒီထီအောင်တို့ရောက်ပါတယ်ဒီတက်တော့တို့လဲကြိုးစားလို့မရတော့ဘူးကွဲ့ဒီချိန်မှာသူတော်ကောင်းတို့ရဲ့တတ္တိပြရမှာတတ္တိပြလိုက်စမ်းပါကွယ်ဆိုပြီးတော့ပြန်သွားကြတာတဲ့အဲဒီတင်ကြာကြီးကအေးအေးဖြည်းဖြည်းနဲ့ဒီကိုတော့စားတော့တာပါပဲကြာဆိုတာမျက်နှာကြောက်တယ်ဒီတော့အောက်ကစခြေရင်းကစစားတာပေါ့အဲ့ဒီကိုတော့အစင်းလိုက်တိုင်းထားပြီးတော့အောက်ကနေဝါတာပြုတ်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 နေပေါ့ဒီကိုတော့ဝါတယ်ဆိုတော့ဘယ်သက်တာလိမ့်မလဲနာမှာပေါ့နာတော့ဝေဒနာမဟုတ်လားဘာဝေဒနာတော့ဟိုဒုက္ခဝေဒနာတွေကြည်စမ်းကြာရဲ့ပဇတ်ဝတည်တွင်းဝမဟုတ်လားဒီအချိန်ဘသူလားအာကိုးစရာကဲစရာရှိလိမ့်မလဲတရားမှတပါအာကိုးစရာရှိသေးလားအဲ့ဒီတင်တရားကိုပဲနှလုံးသွင်းတော့တာပဲပြုတ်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 နဲ့ဝါတဲ့ဝေဒနာတွေကိုခံယူနေလို့ဘယ်တရားတက်လိမ့်မလဲဝေဒနာတွေနဲ့ငါနဲ့မရောဘူးဝေဒနာဟာဝေဒနာပဲငါဟုတ်လို့လားငါကောအစကတည်းကရှိလို့လားမရှိပါဘူးအတိသဘောတရားသာရှိတာမဟုတ်လားအင်းအဲ့ဒီဝေဒနာတွေကိုခွာပြီးတော့ထားလိုက်တယ်ဝေဒနာဆိုတာဒုက္ခဝေဒနာဆိုရင်နာမကျင်မဲ့ကြိုက်မဲ့ခိုက်မဲ့ခဲမဲ့သူ့အလုပ်သူလုပ်တာမဟုတ်လားလုပ်ပြီစီပေါ့ကိုယ်နဲ့ဘာဆိုင်တာမှတ်လို့ဒီလိုမဟုတ်လားအဲ့ဒါလိုဝေဒနာနဲ့ငါခွာထားပြီးတော့ဝေဒနာပေါ်လာတဲ့အခိုက်မှာဝေဒနာပြတ်သွားတဲ့အခိုက်မှာအနေစာတိလိုက်တာကမေကအေးအဲ့ဒါလို၃မျိုးလောက်ခွဲခြားထားပြီးတော့ပေါ်လာတဲ့အခိုက်ဝေဒနာကိုမရှိဘူးပေါ့ပြတ်သွားတဲ့အခိုက်ကလေးကိုတိလိုက်တယ်ပြတ်သွားတဲ့အခိုက်ကလေးတွေကိုတိလိုက်တယ်ပြတ်သွားတာကဘာတော့အနေစာတိလိုက်တာကမေကမက်မဟုတ်လား၈ပါးလား၅ပါးလား၅ပါးရှိပါသေးတယ်၅ပါးဆိုလို့လော့ကီမက်ပေါ့ဟုတ်ပြီအဲ့ဒီလူလေးတွေပဲပြတ်သွားတာကိုတိလိုက်တယ်ပြတ်သွားတာကိုတိလိုက်တယ်ဒီနေ့အဖြစ်ရှိတာအဖြစ်ပြက်တွေမြင်အဖြစ်ပြက်တွေမုံအဖြစ်ပြက်တွေဖြတ်ခနဲ့ဆုံးသွားတာကိုမြင်လိုက်တယ်တဲ့ခြေချင်းဝက်လောက်လဲကုံရောအဲ့ဒီလူအဖြစ်ပြက်ဆုံးတာကိုမြင်နေဆိုတော့ဒီပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဖြစ်သွားသ
ตอดาบังปกุพิทวาบีหันจาทวาบีดูเลตอันเดตวาราบโอจาจีกะรออาชีปาชีบาเวบดุมะนอกเสมชีบาวุญาจีลาตาตาตะบยุบยุบเนเสวาโรมเเบบ่โอดูกะเลเปชิเสเตยะเปชูอะมาหมูล่ะเอดีลุนีอาภิเสร็จปิ๊ดเตยะเดชูมัดไลเตอุษาบยุบยุบบยุบยุบเนวาลาลุโหดูซิหลอกเลยยอกปยอตะกะดากันอเส้นยอกตวาเดเดเฮ้ดีใจน่าเจนิดาดีสินซาเนยองเนชุเนยองเนยอกบ่มะล่ะไม่ยอกปูเวรณาขวาอยู่อเป็ดเมียนอองชุเปโลเวรณาขวาอยู่อเป็ดเมียนอองชุเอดุโลลงนิดาเดเอดุโลเนบิ้ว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 เนชิเสวาโลโอ้ปองเยนาหลอกเลยอกปยอตอนอกถะอนาคันอเส้นที่อองยอกบ่ะตะเดจีซาตะเก้ตูรอก้องมาเวล่ะအင်မတန်အင်မတန်ဆိုးရတဲ့အခြေအနေတွေကနေပြီးတော့အဆိုးတွေကအကောင်ထုတ်တာအဆိုးတွေကအေးဒီနေ့ပဲအကောင်ထုတ်လို့ရတော့မပေါ်ရှေ့ဆက်ကြာကြီးရတော့အေးအေးဖြည်းဖြည်းစားရက်ပါပဲသူကလည်းပဲရှေ့ဆက်တရားတွေနှလုံးသွင်းလိုက်တာနှလုံးသားတွေကိုမစားမိအချိန်မှာပဲလေးမဲ့လေးဖို့ဆိုက်သွားပါတဲ့နော်အေးဒီအကြောင်းအရာတွေကိုအပင်ရင်ရတဲ့ပုံကိုယ်တွေကပြော့ပြလို့သာသိနိုင်တာပါဒီပုပ်ကိုလည်းရှေ့ဆက်ဝါတော့တကူလုံးကိုအောင်စားမှာပဲမဟုတ်လားအေးသူဘလောက်ပဲစားစားဒီမတော့ဖြင့်အကျိုးရသွားပြီတလောက်ဆိုးတဲ့အခြေအနေတဲကနေပြီးတော့အကောင့်ထုတ်ယူလို့သူလေးမဲ့လေးဖို့ဆိုင်တဲ့အထိဖြစ်သွားပြီမဟုတ်လားအဲ့ဒါလို့ဖြစ်သွားတာဝေဒနာရှုတာလားဝေဒနာရဲ့အပြက်ကိုရှုတာလားဝေဒနာရဲ့အပြက်ကိုရှုတာအဲ့ဒါလို့တော့အရေးကြီးပြီဘုန်းကြီးတို့ကိုစီကိုငါဝေဒနာတွေ့ကြမှာမဟုတ်လားတွေ့ကြမယ်တွေ့တဲ့အခါကဲပါအုံယူပါအုံလုံးမနေနဲ့မကဲနိုင်ဘူးဘယ်သူမှမကဲနိုင်ဘူးကဲနိုင်တာတော့ကိုညာနဲ့ကိုအခုလို့ရှုမှပဲကဲနိုင်တာပဲဟုတ်တယ်ဟိုးရှိတုန်းကစကိုင်းခစ်မှာတာလွန်မင်းတရားကြီးတို့လက်ထက်ဒီလိုထင်ပါတယ်စကိုင်းတောင်ရိုးမြောက်ဖြားမှာကိုတော်တပါရှိတယ်သီလသမာဓိကအင်မတန်လုံခြုံတယ်အင်မတန်ကြီးညိုပဲကောင်းတယ်ဆိုပဲအဲ့ဒါဘယင်ကြီးကနန်းတော်ကကြားတော့ကိုကိုွယ်ကျင်တယ်ကိုကိုွယ်ကျင်တန့်ပင့်ကိုကိုွယ်လိုက်တာမဟုတ်ဘူးသူတို့ကစမ်းသေးတာကိုအေးဒီမှာမိဖုရားမောင်းမငယ်တယောက်ကိုကြာကြာနာနာသင်ပေးပြီးတော့တို့တွေကိုကိုွယ်တော့ကိုကိုွယ်မှာပဲကွာဒါပေမဲ့ဒီကိုတော့ရဲ့သီလဘလောက်ခိုင်တယ်ဆိုတာသိရအောင်မင်းသွားဖြတ်ချီစမ်းဒီလိုသင်ပေးတာပေါ့အဲ့ဒါနဲ့ဟိုမင်းချင်းတွေနှစ်ယောက်သုံးယောက်လောက်နဲ့အဲ့ဒီစကိုင်းတောင်ရိုးမြောက်ဖြားနေဝင်ကြီးတယောကလေးမှသွားပို့ပို့ပြီးတော့သူတို့တွေကအတမ်းမကြအောင်နောက်ဆုတ်ပြန်အဲ့ဒီမှာနေကဝင်လူလူဆရာတော်ဖုရားအမျိုးသမီးတန်ပေါ့ဆရာတော်ဖုရားဟဲ့ဘလူလဲတပည့်တော်မှပါဖုရားဘာဖြစ်တာလဲတပည့်တော်မှခရီးသွားဖုရားမျက်စိလဲလမ်းမှပြီးတော့ကုဒီတော်တွေတောင်းနေတဲ့ရောက်လာတယ်ပဲသွားရမှန်းလဲမသိဘူးဖျားနေကလဲဝင်တော့မယ်အချိန်ကမရှိတော့လို့ဆရာတော်ဖျားရဲ့ကြောင်းတညလောက်တဲခိုခွင့်ပြုပါဖျားဟိုးရှုရှုရှုပ်ရှုပ်နဲ့နင်တို့တွေမဟုတ်ဘူးဖျားတပည့်တော်မှအဖို့လဲမရှိလို့ဖျားတနာတော်မူပါဖျားတညလောက်တော့တဲခိုခွင့်ပြီးတော်မူပါဖျားဆိုတော့အမျိုးသမီးလဲဖြစ်ပြန်အားနဲ့အတွက်သူကိုပြန်မောင်းထုတ်ရမှလဲအခဲသူတော်ကောင်းဆိုပြီးတော့ဒီလောက်ယင့်သီးရမှာလဲမကောင်းတော့အေးဟောက်ကိုပဲနာကမိဖို့တဲ့အေးမယ်ခွင့်ပြုလိုက်တာဆရာတော်ကလေမှန်ပါဒီလောက်ကိုပဲကျေးဇူးကြီးမားလာပါပြီဖုရားဆိုပြီးတော့မိဖို့တဲ့မိတင်ကုတ်ထဲအိတ်နေရှာပါတယ်အဲ့ဒါလို့နဲ့အိတ်လို့တွေ့တွေ့နည်းနည်းလေးပဲပို၍ပို၍ပောင်စားလေးပြိုးလာတော့တော့ကောင်းလေးကဟိုသွားဒီသွားနဲ့ကြားတို့ကျစ်တို့ဆိုတဲ့အတန်ကြီးကကြားလာတာပေါ့အဲ့ဒီတင်ကြာလာဆရာတော်ဖရာကြောက်လာကြီးရဲ့ဖရာပြည့်တက်လာတာကြောင်းပေါ့ဟုတ်ဟဲ့တော့တကမနင်တို့ဒီလေကားတဝက်လောက်ရောက်နေပြီအဲ့ဒါလို့နဲ့ခက်တယ်ဒါဒီငါတယောက်တည်းအေးအေးဆေးဆေးနေတာကောင်းရဲ့တန်းနဲ့သူတို့တွေကရှုပ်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 လာလောက်ကြတယ်အိုးအဲ့ဒီအချိန်မှာမအိတ်ဝံပါဘူးမိကွက်ကိုထွန်းထားပြီးတော့သူလည်းကြောင်းခံတဲ့လမ်းလျှောက်ပြီးတော့နေရတော့တာရှေ့မတင်နဲ့ကိုကလမ်းတဝက်လောက်လှေကတဝက်လောက်တောင်ရောက်နေပြီပေါ့အိုးငိုးလို့ယိုးလို့အမှန်ကတော့စီမံကိန်းနဲ့လာပါနော်
เอ็ดลูเนี่ยตัวตัดดีจีจวนเนี่ยโอ้ลันเซาบิดอเนียนาเนี่ยที่พี่ที่พี่บุญยินเนี่ยลาลีตาเขาดีกาเจ้าหน้าที่องค์ปัดลาดาบ่โอ้วูวาวันเนี่ยยาวลาเจ้าลาจีเอพยาเสียบิดอเจ้างานเนี่ยเต็มปีลาเดบิดอเสียดอยิงเวนเนี่ยเวนเนี่ยมาบุกลุกโดนดาโกฮ่าเนี่ยดูตัดวีเอร่าเดียวเบียวราเสียบิดอโอ้จันยามายาเป็นนันยามาทูทาเดดูมาลีตะคุชีเดโอ้เทิงควายเจียงควายบุตรบุตรตัดเช่นตัดผู้สุดเลยลุยไม่ยาจะดูมากเลยสวยเลยปีเดียวตู้ปองเข้าชาเลยเดี๋ยวงงงงงเลยดูดีบ้างลูกเอาไม่ดีเฮ้ยเอ็ดีเด็กก็มากเลยตู้จังที่ลุยพี่อะพี่ตัวใหญ่ชาเลยสุดปีเดียวตู้สีมะกงชาบาบูสีมะกงชาบาบูเอ็ดอาจีปีเดียวหนีเลยโอ้ดีกูรอจีเลยเป้ตู้ปองมาท่านเนี่ยเข้าเลยเดี๋ยวดูดีงงงงปานาบ่เย่แกเนี่ยผิดตัวได้อุษาดิโกตะคาได้ชุ่มแม่ပြီးတော့ជីပြီးတော့အဲ့မတနာမှာပဲမဟုတ်လားအဲ့ဒါကိုမြင်သွားတော့ဒကမလက်စိတ်မကောင်းဘူးနည်းနည်းယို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 နဲ့နောက်ဆုံးပြီးတော့ဩဖြစ်သွားရပေါ့ဖြစ်သွားရပေါ့အမှန်ကတော့ဟိုစွန့်နိုင်သမျှဖြတ်ကြည့်တာပါမဖြတ်ရင်လည်းမပြတ်ရင်လည်းပဲသဘောကျပါတယ်เออไอ้ตัวเนี่ยนอกซုံนอกซုံเนี่ยกูรอจีแล้วเป้เอ้ตุอนาตุตุดันยาดันแจเป้ตุជីပြီးတော့โอ้ละเนี่ยหนีပြီးတော့နေရင်နေရင်เนี่ยတဖြည်းတဖြည်းညင်းเนี่ยအဲ့ဒါကနေပြီးတော့ဟိုဘက်အာယုံတက်တော့ဒကမလည်းဘယ်ရောက်သွားမှမသိဘူးသူ့ဘာသာသူပျောက်သွားပါတယ်ဒီတင်ကိုရောကြီးသူ့တပါတယ်တင်ငန်းစုပ်တွေဆုပ်ပြီးတော့စီးရတော့တာပေါ့အေးအဲ့ဒီမှာတော့ဒီကိုရောကြီးကသူ့ပေါင်သူ့ဓာတ်နဲ့ခုတ်လိုက်တယ်ဆိုတော့ဝေဒနာလောက်တာမဟုတ်လားဝေဒနာလောက်တယ်ခုတ်လိုက်တယ်ဆိုတော့မနာပေဘူးလားနာတာဒီကိုကြည်နေတာนาราดีกูจีนี่ดาเอติมาก็ดอตุตีละไม่จูอ๋องโลเวรณาลุตาเนาะเอ๊ะไอ้ล่ะก็ตะมูซ้อซ้อตรงอ่ะกูรอดีเนี่ยไม่ดูเนาะซ้อซ้อตรงอ่ะกูรอดีก็ดอป้อละแต่เวรณากูคว้าอยู่อเป็ดเมียนอองชูลุกลาแก่ดาหมูล่ะอะกูหาก็เอลุหมูเวทนาโกชุနေดาเวทนาโกลุกပြီးတော့เวทนาโกชุနေดาบาปุโลเลยสรดิโลมนาไม่จิมุสรินตูตีละเป็ดเมียนหมูล่ะตีละไม่เป็ดอองลุหอเวทนาลุกပြီးတော့ชุดาดิโกတော့ကြီးอ่ะเนาะเวทนาลุกပြီးတော့ชุดาตูก็တော့นิพพานยะบ่ไม่ยะบ่ดิอเส้นบ่ถูกเตบุอะกูล้อๆเสียตีละไม่เป็ดผู้ลุเด้หมูล่ะဒါကြောင့်တိလမဖြစ်ဖို့အကျိုးငါပြရတော့ဝေဒနာလုတ်ပြီးတော့ဝေဒနာကိုရှုတာဝေဒနာတွေဖြစ်တာပြတ်တာတိအောင်ရောက်ခဲ့လားမရောက်ပါဘူးနားကျင်နေတဲ့ဥစ္စာတွေကိုပဲ तू လက်ရှုပ်မဲ့ပြီးတော့ तू အနာကိုပဲ तू အာယုံပြုတ်နေတာပေါ့အဲ့လိုလုတ်ပြီးတော့နေတော့တိလပြတ်အောင်မလားမပြတ်ပါဘူးဒါဖြင့်ဝေဒနာကိုကြည့်ပြီးတော့ဝေဒနာကိုရှုနေတာကတော့တိလမပြတ်ယုံပဲအကျိုးရှိတာပေါ့နိဗ္ဗာန်ရောက်တဲ့အဆင့်မျိုးဟုတ်ခဲ့လားနိဗ္ဗာန်ရောက်တဲ့အဆင့်မျိုးကြတော့ဘယ်လိုရှုရမလဲအပြက်ကိုရှုရမယ်ဗါတဲ့တော့အပြက်ကိုရှုရမယ်ဝေဒနာခွာ၍အပြက်မြင်အောင်ရှုဟုတ်ကဲ့နော်ဝေဒနာရှုတာလားဝေဒနာရဲ့အပြက်ကိုရှုတာလားအဲ့ဒီလိုရှုမှနိဗ္ဗာန်ကိုရောက်တဲ့အရှုမျိုးအခုဥစ္စာကတော့နိဗ္ဗာန်ရောက်ဖို့မရောက်ဖို့ကနောက်တစ်ဆင့်အခုလောလောဆယ်သီလမပြတ်ဖို့အကျိုးခံမဟုတ်လားတိလမပြတ်ဖို့အကျိုးငါကြတော့ဝေဒနာအပြည့်ရှုတာမဟုတ်ဘူးဝေဒနာရှုနေတာဗါတဲ့တော့ဝေဒနာကိုရှုနေတယ်ဆိုတော့နာလာကြီးကျင်းလာကြီးရှုပ်မဲ့နေတယ်ဆိုတော့သူတိလပြတ်ဖို့အချိန်မရှိဘူးပေါ့အေးအဲ့ဒါလို2မျိုးกว่าပါတယ်ဝေဒနာရှုတာရဲ့ဝေဒနာရဲ့အပြည့်ကိုရှုတာရဲ့ဒီပုဂ္ဂိုလ်ကတော့နိဗ္ဗာန်ရဖို့မဟုတ်သေးဘူးနော်အခုလောလောဆယ်ဘာအကျိုးငါတိလမပြတ်ဖို့အကျိုးငါဒါဖြင့်ရပြီตีละไม่เป็ดผู่อโจงาชู่ดาမျိုးจ้ะတော့เวทนาကိုชู่ดาโหนิพพานยาผู่อิทธิชู่ดาမျိုးจ้ะတော့เวทนาရဲ့อเป็ดကိုชู่ดายะပြီเนาะเอจုံยะပါมั้ยพ่อนี่တို့กูซีกูงาจုံยะပါมั้ยดาตะฉิ่งมาจုံลาเลยมั้ยเอลุဆိုရင်เอแก้จ้ะบ่าอုံยูจ้ะบ่าอုံจี้နေจ้ะတော့มาล่ะเสียวนมาขอจ้ะတော့ปูล่ะลุ้มไม่เนี่ยมันลุ้มเนี่ยฮ้อกูเวทนาโกเบกูญันเนี่ยအပြက်မြင်အောင်ရှုမယ်နော်အနာဘယ်သူမှမလာကြနဲ့ငါချင်တော်ဝင်လေးချပေးယင်တို့ချင်တို့မလာအောင်ပေါ့လေအဲ့လိုလုပ်ပြီးတော့ကိုယ်ခံစားပြီးတော့နေရတဲ့ဝေဒနာငါနဲ့ခွာပြီးတော့ဝေဒနာရဲ့အပြက်ကိုရှုဝေဒနာရဲ့အပြက်ကိုရှု
ปอลาบีดอเปี่ยวตั๋วเดปอลาบีดอเปี่ยวตั๋วเดตรุตะพ้อหมูล่ะปอลาเดอไข่กะบาดอเวรณาเปี่ยวตั๋วเดอไข่กะอเนสาเอร่าเมียนอ๋องชุล่ะกะแม่กะอเป็ดกูเมียนอ๋องชุอเป็ดกูเมียนอ๋องชุเอตรุดาอเป็ดกะลีกูเมียนนี่เดอเป็ดกะลีกูเมียนนี่เดซอรอมะนาบาบูนาเรตูเนณีดามาหมอบเผมะนาเรตูรีเนณีดามาหมอบล่ะอเป็ดซอรอเนสากะนาตัดตะล่ะမြင်တဲ့မက်ကညံကတော့နာတတ်သလားမနာတတ်တဲ့သူတွေနဲ့အတူတူနေတာနာအုံးမလားအဲ့ဒီသဘောတည်းဘုရားကိုယ်တော်မြတ်ကြီးကပြောပြီးတော့ကြောင်းကိုပြန်ကြွပါတယ်အခြေအနေကတိတ်မှန်တော့အရေးကြီးတဲ့ဥစ္စာနှီးကိုပဲပေးနိုင်တယ်မဟုတ်လားဘုရားကိုယ်တော်မြတ်ပြန်ကြွပြီးတော့ဘယ်လောက်မှမကြပါဘူးဒီကိုယ်တော်လေးပြန်တော်မူပါတယ်ဖက်ကုဏကိုယ်တော်လေးပြန်တော်မူတယ်အဲ့ဒီအချိန်မှာအရှင်အာနန္ဒာကအနာနာကနေပြီးတော့ဆောင်လျှောက်ပြီးတော့နေတာဆိုတော့ကိုတော်လေးပြန်တော်မူတာမူတယ်လို့ဆိုတယ်ကျိမ့်နေတယ်လို့ပဲအိန္ဒြေတွေကကြီးလို့တာနိသသသမေမရဏကာလေအိန္ဒြိယာနိဝိပတိဒိန်သူအဲ့ဒီအချိန်မှာအရှင်ဖက်ကုဏကိုတော်လေးရဲ့အိန္ဒြေတွေဟာကြီးလင်းပြီးတော့နေတယ်အိန္ဒြေတွေကြီးလင်းတယ်ဆိုတာကျိမ့်နေတယ်လို့ပဲတည်တဲ့သူတွေဆိုရင်မျက်လုံးကခွက်ပါမှာမဟုတ်လားမခွက်ဘူးနှရွက်တွေလည်းလန်းသွားမှာမဟုတ်လားမလန်ဘူးနှာခေါင်းတွေလည်းပုတ်ဝင်နေကြမဟုတ်လားမဝင်ဘူးဒီအတိုင်းပဲကျိမ့်နေသလိုပဲသူ့ကြည့်ရတာជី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 လင်းလင်းပဲအိန္ဒြေလေးတွေလည်းជីជីလင်းလင်းလက်တို့ခြေတို့ကိုင်းကြည့်တော့လည်းပျော့ပျော့ပြောင်းပြောင်းပဲအောင်မဲ့နေတာကလေးကညာဘက်တောင်စောင်းလိုက်လို့အနေလေးကဖြစ်နေတို့ညာဘက်ကိုစောင်းဟုတ်တယ်ညာဘက်ဟာဒီလက်ရဘက်ကိုခေါင်းကလေးစောင်းတတ်တယ်အရိယာတို့သိလို့ရှိရင်လက်ရဘက်ကိုစောင်းတတ်တယ်ရေပူရေနာများသောအားဖြင့်ဟုတ်ဒီတန်ဥခေါင်ကတော့တက္ကိနာပတေနာလက်ရဘက်ကိုပရိဝဋ္ဌိတဝလဲ၍ထိတန်ဒီနေတတ်ဤလက်ရပဲစောင့်တတ်တယ်။အဲ့ဒါဘုရားကိုယ်တော်မြတ်သွားလျှောက်တဲ့အရှင်ဘုရားဖက်ကုဏကိုယ်တော်လေးတော်ပြန်တော်မူဖို့ဘုရားဒါပေမဲ့သူထူးတယ်ဘုရားဘယ်လိုထူးတာလဲကွအိန္ဒြေတွေအကုန်လုံးကြီးလင်းနေတယ်ဘုရားဆိုတော့ဘုရားကိုယ်တော်မြတ်ကြီးကကိဟာနန္ဒာဖက်ကုဏသဘေကုဏောအိန္ဒြိယာနီနဝိပတိဒိတ်တန်တိဘယ်မကြည်လင်ပဲနေလိမ့်မလဲကွယ်အခုနောက်တော့ငါဖះခေါ်တဲ့တရားကိုနားပြီးတော့တရားအတိုင်းနှလုံးသွင်းလိုက်တဲ့အတွက်သူဟာအောက်တန်ရောစဉ်၅ပါးကိုပယ်ရှားသွားနိုင်တယ်ကွယ်အောက်တန်ရောစဉ်၅ပါးကိုပယ်ရှားသွားနိုင်တယ်ကွယ်ဒီအကြောင်းအရာဖះကိုယ်တော်မြတ်ကြီးကမိန့်တယ်အောက်တန်ရောစဉ်၅ပါးဆိုတဲ့ဥစ္စာဟာဒီဒီဘုန်းကြီးပြန်ပြောပါအောင်မယ်နံပါတ်၁ကလောဘနံပါတ်၂ကဒေါသနံပါတ်၃ကဒိဋ္ဌိနံပါတ်၄ကသီလပတ္တာပရာမာသနံပါတ်၅ကဝိသိကိစ္စအဲ့ဒီတန်ရောစဉ်၅ပါးအောက်ပိုင်းတန်ရောစဉ်၅ပါးမဟုတ်လားအဲ့ဒီ၅ပါးပင်နိုင်တဲ့ဆိုတော့နံပါတ်၁လောဘနံပါတ်၂ဒေါသပင်နိုင်တဲ့ဆိုရင်အနာကံဒိဋ္ဌိတို့သီလပတ္တပရမတ္တတို့ဝိသိကိစ္စတို့ကိုပင်နိုင်ရင်သောတာပန်ဆိုတော့ဈာတဲ့ကတက္ကရာကံကအထုမပယ်တော့လည်းပဲပအောင်တော့လုတ်တယ်မဟုတ်လားအဲ့တော့ဒီ၅မျိုးပင်နိုင်တယ်ဆိုတော့အနာကံအဆင့်ရသွားတယ်ရောက်သွားတယ်လို့ဆိုလို့ရမရောက်ပေဘူးလားဟုတ်တယ်ခေါင်းကလေးကလည်းညာဘက်စောင်းလို့ဖရာအေးစောင်းတတ်တယ်ကွအရိယာတို့ဆိုတာခေါင်းလည်းညာဘက်ကိုစောင်းတတ်တယ်တရီရံပါနာခန္ဓာကိုယ်ကတော့ယထာဌာနေထာမြဲအတိုင်းထိတန်ဒီနေတတ်ဤအ ਨੇ ဆုံးဘုန်းကြီးတို့သောတာပန်အဆင့်ရောက်ရင်ပဲလေသိတဲ့အခါမှာဒီခန္ဓာကိုယ်ကတော့ဒီအတိုင်းပါပဲထာထားသလိုပါပဲဒါပေမဲ့ခေါင်းကလေးကလက်ရပဲစောင်းတတ်တယ်နော်တရီတီတံပါနာဥခေါင်းကတော့ဖြင့်ရေပူရေနာများသောအပြင်တက္ကိနာပတေနာလက်ရဘက်ကိုပရိဝဋ္ဌိတဝလဲ၍ထိတန်ဒီနေတတ်ဤဆိုတာလက်ရဘက်ကိုစောင့်တတ်တယ်လို့ပြောတာပြီးတော့အသားလေးတွေပျော့ပျော့ပြောင်းပြောင်းရှိတတ်တယ်လက်ကလေးတွေပါလေးတွေခွေကြီးခေါက်ကြီးပျော့ပြောင်းတတ်တယ်ဟေးအဲ့ဒါလို့ပါအများသောအပြင်ဆိုတော့အမြဲတမ်းတော့လည်းမဟုတ်ဘူးပေါ့အမြဲတမ်းညာဘက်စောင့်တယ်ကြီးပြောလို့မရဘူးတခါတလေသူ့ဟိုအခုအခါနေနဲ့စောင့်မရအောင်ဘေးကပိုက်ထားတယ်တိုင်ထားတယ်ဆိုရင်တော့စောင့်ရပါမလားအဲ့ဒါလို့ရှိပါတဲ့အများအပြည့်သဘာဝအရိယာတွေတည်လို့ရှိရင်ဘက်ဘက်စောင်းတတ်တော့ညာညာဘက်စောင်းတတ်တယ်အိတ်ပုံက၄မျိုးရှိတယ်အင်းအိတ်ပုံက၄မျိုးပက်လက်အိတ်တာရဲ့မှောက်ခုံအိတ်တာရဲ့လက်ဝဲဘက်စောင်းတာရဲ့လက်ရဘက်စောင်းတာရဲ့ဟုတ်ကလား
เป็ดเล่ไอ้ตาจ่าเราไปตากลีดีอายุไม่ใช่บ้าไม่ใช่เออเดี๋ยวเป็ดเล่กลีดีไอ้ตาเด็ดหม้อกงไอ้ตาจ่าเราเปลี่ยนถูได้ดูดิเออเดี๋ยวไอ้ตาเด็ดพี่เล่าว่าเป็ดสาวเนี่ยดูดิอุตส่าห์จ่าเรากามกงตาเมียหนีจ่าทันยาไอ้จ่าเด็ดปู่มิวเปล่าเนาะเล่าเป็ดสาวน่าจ่าเราตัวเขาดูเย่ไอ้ปงไอ้นี่ดูเป็นหนึ่งมิวเล่มิวเออที่เล่มิวเนี่ยกูเล่าเป็ดกูสาวดัดเด่นเนาะเออไอ้ดิตบอลีดิพ่อหนี้ดูด้วยอาบาเดโมกุยอกีดิเดเมไอ้ดิเลียเป็ดสาวนากูญาสาวขอละปะญาสาวกุลีญาสาวกุลีเนี่ยโดนเบี้ยวจ้าบาเดชี้จ้าบาเดอจูยาบาเดแต่โชว์ซอซอไปมาบามามาทุชาไปเมลุลีอ๋อชกขันนี่จ้ามาตีกันนี่จ้ามาเดียดิเด็ดวาระดิเลยชี้เดซอซอไปงาพิบเบียดดิตาเมียนท้าไปสิพี่ไม่น่าเมียนท้าไปสิทุดูชาจะมาพิบไปเมลุเนาะตีกันนี่บีส่วนเดียกันเด็ดวาระเอริจารุใส่ไรถากูบามาอากูจะมีชีบุเดียมาเดบ้าเดชามีชีบุโซบิโรเอริใส่ไรเดียขามาเดียดิเด็ดเด็ดวาระเดอีเอ็ดลูลีดิชิดับไปเลยดีเดนอริยาพี่เนี่ยดีเดนสระกองลีดิฮะเนี่ยเป็ดสองดัดเดเป็ดลูเป็ดสองเนาะเอร่าเนี่ยสองลูขอจาระปะอีเดลูส่วนฮะฮันจ้าพี่ตัวฮะอริยาปกุเวอันนี้ส่งทเซนเราดูยาเดตุพี่อ่ะไหมเดลูลีดิชิบาร์เดสาเรบีเดเลดีได้มาเป็ดอะคู่สูรุสิยมอ๋อพักกูน่ากูรอลีเป็ดเป็ดสองนี่รู้ญาเป้ซ้อมนี่เด้พะอีซ้อมมาบ่กวยตูอ่ะหอออกตันย่อเซง5บาตองเป้ชะตั้วไหนเด้กวยออกตันย่อเซง5บากูเป้ชะไหนเด้ลุสรอกจีบาอုံบ่งญีโดนัมเบอร์1โลบานัมเบอร์2โดดานัมเบอร์3เดจีนัมเบอร์4ตีละบดาปรามาตานัมเบอร์5วิสิกฤษาအခုပုထုဇဉ်ဘွားကနေပြီးတော့ဖြစ်ပြက်တွေးမြင်ဖြစ်ပြက်တွေးမုံဖြစ်ပြက်တွေးဆုံးအောင်လုပ်လို့ရှိရင်ဒိတ်တီတိလပတပရမတဝိစီကိစ္စဒါကစပယ်မှာမဟုတ်လားဟုတ်တယ်ရှေ့ဆက်သွားလို့ရှိရင်တက္ကရာကံဖြစ်တက္ကရာတစ်ရှေ့ဆက်တက်လိုက်လို့ရှိရင်ဟောလောဘနံပါတ်1လောဘနံပါတ်2ဒေါသအဲ့ဒါပါပယ်နိုင်လို့ရှိရင်ဘယ်ရောက်အနာကံအဆင့်မဟုတ်လားဒီဖရာကုတော်မြတ်ကြီးကအဲ့ဒါလိုပြောပါတယ်ဟိုးနောက်ပိုင်းတန်ရောစဉ်ဟုတ်တံပါကိယတန်ရောစဉ်ခေါ်တာပေါ့နောက်ပိုင်းတန်ရောစဉ်တွေပါပယ်နိုင်ရင်တော့ယဟန္တာထိအောင်ဖြစ်တာပေါ့နောက်ပိုင်းတန်ရောစဉ်တွေပါပယ်နိုင်ရင်ယဟန္တာထိအောင်ဖြစ်သွားတယ်နောက်ပိုင်းတန်ရောစဉ်တွေကဘုဘက်နေကပြောခဲ့သလိုယူပယာကတန်ရောစဉ်အယူပယာကတန်ရောစဉ်မာနတန်ရောစဉ်ဥဒ္ဒစ္စတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်အဲ့ဒီနောက်ပိုင်းတန်ရုပ်ရှင်၅ပါးဒီပါပယ်ရှားနိုင်ရင်တော့အကုန်လုံးလေးမဲ့လေးဖို့ဆိုင်ဒီလိုမဟုတ်လားအေးအဲ့ဒါလိုပါအခုဒီကိုတော်လေးကတော့ဘယ်ထိအောင်ရောက်သွားအနာဂံထိအောင်ရောက်သွားပြီကွယ်တန်ဃာတွေစုလိုက်ဆန်းကွယ်တရားဟောမယ်လို့ဆိုတော့အရှင်အာနန္ဒာကကြောင်းတိုက်ထဲမှာရှိနေတဲ့တန်ဃာတွေစုပေးလို့တန်ဃာတွေစုံနာနဲ့တပြိုင်နဲ့ဘုရားကိုယ်တော်မြတ်ကြီးကတရားဟောတယ်ယဟန်တို့တစ်ချိန်ချိန်မှာအရေးကြုံရမယ်ဝေဒနာဆိုတာပေါ်လာမယ်နော်အဲအနေဆုံးဟိုတပြည့်နေရာမပေါ်တော့မှဒေဂာနီတော့ဖြစ်တတ်တယ်မဟုတ်လားအဲ့ဒါလူဒီများဝေဒနာပေါ်လာလို့ရှိရင်ဝေဒနာနဲ့ငာနဲ့မယောစီနဲ့ဝေဒနာနဲ့ငာနဲ့မယောစီနဲ့စောစောတုန်းကကိုတော်လေးကတပြည့်တော့နာလာကြီးဖျားပူလာကြီးဖျားဆိုတော့ဝေဒနာနဲ့ငာနဲ့ယောနေတာမဟုတ်လားအင်းယောနေရင်ဒိဋ္ဌိတွေဝင်နေတာပေါ့ဒိဋ္ဌိတွေတန်လန်းတဲ့တရားရနိုင်မလားမရနိုင်ဘူးဒါကြောင့်ခွာလိုက်ပါခွာလိုက်ပါဆိုတာဝေဒနာကဝေဒနာပဲငါကရှိလို့လားမရှိပဲနဲ့သွားသွားပြီးတော့အဲ့ဒီထဲငါလှုပ်လှုပ်နေတယ်သူဟာသူနေပစ်စီဒီတော့ဝေဒနာခွာပြီးတော့အပြက်မြင်အောင်ရှုဒီလိုမဟုတ်လားဒီတဲ့ဘုရားကိုယ်တော်မြတ်ကြီးကဟောနေပြီအရေးကြုံတဲ့အခါမှာဝေဒနာခွာ၍အပြက်မြင်အောင်ရှုကြကွယ်ဒီအတိုင်းပဲရှုလို့ရှိရင်ဒီပုဂ္ဂိုလ်ငါဖရာကိုယ်တိုင်လာဟောတဲ့အခါမှာဟောအ ਨੇ ဆုံးအောက်တန်ရောစဉ်ငါပါပယ်ရှားနိုင်တယ်ပုထုဇဉ်ဘွားကหนีပြီးတော့ဆိုလို့ရှိရင်အောက်တန်ရောစဉ်ငါပါကိုပယ်ရှားနိုင်တယ်ဆိုတော့အ ਨੇ ဆုံးအနာဂံဖြစ်နိုင်တယ်အ ਨੇ ဆုံးအနာဂံဖြစ်နိုင်တယ်လို့ပြောတာမဟုတ်လားစောစောတုန်းကတန်ဒီအောက်ပိုင်းတွေကရပြီးသားဆိုရင်ဟိုလေးမဲ့လေးဖို့ထိအောင်ဆိုင်းနိုင်တယ်ဒီလိုပြောတယ်နော်
นักเส้นตัวงาพยามมายงลูกโมลงงาตะเบตามีดีเนี่ยจงลูกตะเบตามีดีก็ขอบยาลูกดีได้เตียกูชุบมาลูกชียังเลยเวอะคุลูกเวออกตันย่อเซงงาบากูเปช่าไหนเดออกไปบีบีดาส่วนยังกูอัฐไปนี่บาอกงลูกปีไหนเดเอองาพยาแลไม่จงบูงาตะเบตามีฤิแลไม่จงบูโซลูกชียังมิมิโดตื่นท่าได้ตอนยถาตุตันยถาปริยตันมิมิโดตื่นท่าได้ตอนจาท่าได้ตอนโกญญะเนโกขันธาโกไส้ป่าโกญญะเนโกขันธาโกขันธาโกไส้ได้รู้สิยังหอออกตันย่อเซ็ง5บาเปช่าနိုင်တယ်อเนซုံอนาคันที่อ๋องไส้နိုင်တယ်ပြောတာပေါ့เอไส้ပြီးသားဆိုလို့ရှိရင်ဟိုလေးမဲ့လေးဖို့တွေပါကုန်နိုင်တယ်เอအဲ့ဒါလို့ဖရာကိုရောမြတ်ကြီးကဟောတယ်အဆင့်ဘယ်နှဆင့်30နံပါတ်1က5ဖရာတရားနာပြီးတော့တရားရနိုင်တယ်နံပါတ်2ကငါဖရားရဲ့တပည့်သားမြည်ရဲ့တရားကိုနာပြီးတော့တရားရနိုင်တယ်။အဲ့ဒါလို့မကြုံလို့ရှိရင်နောက်ဆုံးကိုယ်ပါတာကိုပေါ့။ကိုယ်တင်ထားတာမဟုတ်လား။အခုဟာတင်းနေတာပဲမဟုတ်လား။ဟုတ်တယ်။သေပုံသေးနီးတင်တာမဟုတ်လား။အင်းသေပုံသေးနီးတင်နေတာဘယ်သူမှမကြုံဘူးဆိုရင်အခုလို့ကိုယ်တင်ထားပြီးသားဤအတိုင်းပဲကိုညံနဲ့ကိုခန္ဓာဆိုင်ကိုညံနဲ့ကိုခန္ဓာဆိုင်လိုက်လို့ရှိရင်ဖြစ်ပျက်တွေးမြင်ဖြစ်ပျက်တွေးမုံဖြစ်ပျက်တွေးဆုံးသွားပြီးတော့အခုလိုအောက်တန်ရောစဉ်၅ပါးပယ်ရှားနိုင်တယ်ဆိုတော့အနာဂတ်ထိအောင်ဖြစ်နိုင်တယ်ပြောတာမဟုတ်လားဒါဖြင့်နီးရကြပြီအေးမကြောက်နဲ့အခုနီးတွေလည်းရှိနေပြီအရေးကြုံလာရင်ဝေဒနာခွာ၍ပြက်မြင်အောင်ရှုဒါပဲမဟုတ်လားဟုတ်တယ်ဘုရားကိုယ်တော်မြတ်ကြီးကအဲ့ဒါလိုတရားဟောတော်မူပါတယ်ဖရာကိုယ်တော်မြတ်ကြီးဟောတော်မူတဲ့အတိုင်းပဲဘုန်းကြီးတို့တက္ကະဓမ္မများလည်းအရေးကြုံလာပြီဆိုရင်ဝေဒနာခွာ၍အပြတ်မြင်အောင်ရှုပြီးတော့မိမိတို့လိုလားအပ်တဲ့အဆင့်ရကြသည့်တိုင်အောင်ကိုစီကိုငါကြိုးစားအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်းအချိန်စေတဲ့အတွက်တော်ကြအောင်စို့